วิปัสสนาชุบีဆိုလို့ရှိရင်ဘယ်ကစတော့ဆိုလို့ရှိရင်သဘာဝလက္ခဏာစ individual လက္ခဏာကိုသိချာမိအောင်တတိကတ်ကိုယ်ပိုင်လက္ခဏာလေးတွေကိုမသိပဲနဲ့ချစ်တယ်ပြက်တယ်သွားလို့မရသေးဘူးတကယ်အတွေးအဖြစ်အတွေးအပြက်သွားဖြစ်လိမ့်မယ်ဟောမမြဲတဲ့သဘောသွားစဉ်းစားရင်အတွေးထဲမှာပေါ်တဲ့မမြဲတာပဲဖြစ်တယ်သစ္စိကန္ထပရမတ္ထလို့ဆိုတဲ့တကယ်ကိုကိုယ်တိုင်သိတဲ့ပရမတ္ထအနှစ်လက္ခဏာသိအောင်ဆိုင်းနိုင်တယ်အဲ့ဒါဆိုရင်ဝိပဿနာဉာဏ်မဖြစ်သေးဘူးวิปัตตนาญาณဆိုတာမှန်ကန်တဲ့အတွေးကဝိပัตตနာကိုခြေစုပ်ပြုတ်ပြင်မဲ့လို့တကယ်ဝိပัตตနာအစစ်ဆိုလို့ရှိရင်တကယ်ဖြစ်နေတာကိုတကယ်မြင်တဲ့ဟာမှာဝိပัตตနာအစစ်ပြောတာเนาะဒါကိုပဲ ਪਰ မတ်မြင်တယ်လို့ပြောတာเนาะသစ္စိကတ္ထတကယ်မှန်ကန်တဲ့သဘော ਪਰ မတ်ထလုံးဝပြောင်းလဲမှုမရှိတဲ့တကယ်အစစ်အမှန်သဘောအဲ့ဒီတော့မြင်ဖို့မြင်ရတဲ့အနေအထားတရားရှိတယ်။တွေးကြည့်ရဲ့အတွေးဟာအမှန်မဟုတ်ဘူးစိတ်ထဲကပုံဖော်ထားတာသာဖြစ်တယ်ဟုတ်စိတ်ကပုံဖော်ထားတာတွေကပုံဖော်ခြင်းတို့ဖော်လို့ရတာပဲဒါအမှန်တရားပဲဟုတ်တယ်စိတ်ကူးနဲ့ပုံဖော်ထားတာတွေကအမှန်တရားမဟုတ်ဘူးတခါတည်းကပကြီးတွေကစိတ်ကူးနဲ့ပုံဖော်တာမဟုတ်လားเออปฏิปงหาไสกู้เนี่ยปုံพอท่าราธรรมย้ายอยู่ในขาจ้ะแล้วไสกู้อ่ะปုံพอราหอกกันไม่หอกกูอศีก็ย้ายอยู่ในหาตัวเอปรมัตถ์สรว่าตะแกอศีตะแกอติเนี่ยตีในหาမျိုးมาปรมัตถ์เออတွေးပြီးတော့ฉี่ตาမျိုးว่ามันกันเนี่ยทวีส่วน6ขุปุบอ่ะမပြူဘူးပြောတာထောက်ကူပြုမကန်နဲ့အတွေးနဲ့တွေးလို့ရှိရင်ထောက်ကူဖြစ်တယ်သို့တော့အဲ့ဒီအတွေးတင်ဆိုလို့ရှိရင်အသိဉာဏ်မဟုတ်သေးဘူးပေါ့ဒါကြောင့်မို့ဝိပဿနာရှုပြီဆိုလို့ရှိရင်နံပါတ်၄ဘာသာသဘာဝတရားကိုရှုတော့မယ်ဆိုလို့ရှိရင်ရုပ်ကိုမြင်အောင်ကြည့်မယ်နာမ်ကိုမြင်အောင်ကြည့်သို့မဟုတ်ခန္ဓာကိုမြင်အောင်ကြည့်တယ်ဝေဒနာကိုမြင်အောင်ကြည့်ခန္ဓာဝေဒနာဆိုတာဘယ်ပုံစံနဲ့မြင်ရမှာတော့လို့ဆိုလို့ရှိရင် individual characteristic လို့ခေါ်တဲ့သဘာဝလက္ခဏာရှုတော့အကြည့်ရတယ်။ခန္ဓာလေးကိုကြည့်လိုက်တာနဲ့ဘာသွားတွေ့လို့ဆို။အော်စိတ်နဲ့အာယုံနဲ့တွေ့ပြီးတဲ့သဘောပါလား။စိတ်နဲ့အာယုံတွေ့အောင်ဆက်သွယ်ပြီးတဲ့သဘောပါလားဆိုတာလေးကိုသဘော။အဲ့ဒါကဘာကိုသိတာတော့လို့ဆိုရင်ခန္ဓာကိုသိတယ်သောမောခန္ဓာကိုသိတာဘယ်ရှုတော့ကသိတာတော့ဆိုခန္ဓာရဲ့ characteristic လက္ခဏာရှုတော့ကသိတာဘာလို့လဲဆိုကိုမတ်တာကအနီးနဲ့သွားမတ်တာကိုအဲ့သဘာဝလက္ခဏာတွေမှာလည်းပဲထုတ်တူပဲသဘာဝတရားတွေကိုသိခြင်းကြီးဆိုလို့ရှိရင်ဆိုသဘာဝတရားတွေရဲ့တွင်ပြင်လက္ခဏာကနေမှတ်တာတဲ့ခန္ဓာကိုတွေ့တယ်ဆိုရင်အာယုံနဲ့စိတ်ကန်တက်လုပ်ပေးတာကန်တက်လုပ်ပေးတယ်ဆက်သွယ်ပေးတယ်ဆိုတဲ့သဘောစိတ်ဟာအာယုံပေါ်မှာသွားပြီးတော့ထိခိုက်တယ်ထိရောက်တယ်ဆိုတဲ့သဘောဝေဒနာကိုသိရင်အာယုံဤရတာကိုခံစားတယ်တွေးကြုံရှိတယ်ဆိုတဲ့သဘောသိညာကိုသိရင်အာယုံကိုအမှတ်အားဖြင့်သိတယ်ဆိုတဲ့သဘောဒါလေးတွေကိုသွားတွေ့နံကိုတွေးလို့ရှိရင်လည်းချုံးမှုပြီးတော့အော်နံဆိုတာအာယုံရှိတဲ့ဘက်ညွတ်ညွတ်သွားတဲ့သဘောပါလားဒါတော့မဆိုအာယုံဘက်ကိုသူကဥလက်ဥလက်ပြီးတော့သွားတာနံရဲ့သဘောကအာယုံရှိတဲ့ညွတ်တယ်လို့ဆိုတာအာယုံရှိတဲ့ဘက်ကိုအမြဲတမ်းမျက်နှာလှည့်နံရဲ့သဘောကဒါကြောင့်မလို့ကိုယ်စိတ်လေးဟာစိတ်လေးကိုအာယုံပြုပြီးတော့ခုနကနာမှာဖြစ်တဲ့စိတ်စေတဲ့လေးတွေကိုတကယ်ခတ်ကြည့်နေလို့ရှိရင်အာယုံရှိတဲ့ဘက်ကိုသွားနေတာအာယုံကိုရှာနေတဲ့ပုံစံမျိုးပဲ